hello မင်္ဂလာပါဒီနေ့တော့ဒီနေ့အီရန်ရဲ့အီရန်အမေရိကန်ရေးမှာဘယ်သူတွေကတကယ်ထိခိုက်နေနာမှုပုံများသွားလဲဆိုတဲ့အကြောင်းအရာကိုကျွန်တော်နေ့ရက်ဆွေးနွေးသွားရှိပါတယ်အီရန်နဲ့အမေရိကန်ရေးမှာဘယ်သူတွေကအထိနာသွားလဲပေါ့ဆိုတော့မကြသေးမီကအမေရိကန်သမ္မတဒေါ်နယ်ထရမ့်ကတရုတ်နဲ့ရုရှားအနေနဲ့အီရန်ကိုစီရေးရအကူအညီထောက်ပံ့ပေးမယ်ဆိုရင်ပြင်းထန်တဲ့အကျိုးဆက်တွေရင်ဆိုင်ရနိုင်တယ်ဆိုပြီးမှပြင်းထန်တတိပေးလိုက်ပါတယ်အဲ့ဒီအရာကိုတရုတ်ဘက်ကတရုတ်နိုင်ငံဟာအီရန်ရဲ့အချုပ်အခြာအာဏာကိုနိုင်ငံပိုင်အကျိုးစီးပွားကိုအခိုင်အမာထောက်ခံတယ်လို့တုံ့ပြန်ခဲ့ပါတယ်ဒါကတော့အမေရိကန်သမ္မတဒေါ်နယ်ထရမ့်ရဲ့ပြင်းထန်တဲ့သတိပေးချက်ကိုတရုတ်ဘက်ကနေလက်မခံနိုင်ဘူးအီရန်ရဲ့အချုပ်အခြာအာဏာတည်ဆောက်ရေးကိုပိုပြီးထောက်ခံတယ်ဆိုတဲ့တုံ့ပြန်မှုဖြစ်တယ်။ဒါပေမဲ့ဒီချီနီကနေကမ္ဘာ့ NRG နိုင်ငံတွေကြားမှာပြိုင်ဆိုင်မှုဒါမှမဟုတ်အားပြိုင်မှုတွေဟာပုံမပြင်းထန်လာနေတယ်ဆိုတဲ့အကြောင်းအရာကိုကျွန်တော်တို့မြင်တွေ့ရတယ်လို့ပြသတဲ့အကြောင်းအရာလည်းဖြစ်ပါတယ်။ဒါပေမဲ့ဒီဖြစ်ရပ်တစ်ခုတည်းကိုအခြေခံပြီးအမေရိကန်ရဲ့ဦးဆောင် NR အဆုံးသတ်သွားပြီတို့မဟုတ်အမေရိကန်ဒေါ်လာမကြာခင်ပြိုကျတော့မယ်ဆိုလို့တိုက်ရိုက်ကောက်ချက်ချဖို့တော့မဖြစ်နိုင်သေးပါဘူးဘာလို့လဲဆိုတော့အမေရိကန်ရဲ့ energy မှုနဲ့အမေရိကန်ဒေါ်လာရဲ့ရပ်တည်မှုကနှစ်ပေါင်းမနေတော့တာကိုဆိုတော့အဲ့ဒီຢာကတော့တိုက်ရိုက်ရုပ်တရက်ဖြစ်လာနိုင်တယ်ဆိုမှကောက်ချက်ချဖို့မှတ်ချက်ပြုဖို့စဉ်းစားပေးခေါ်ဖို့တော့တော်လေးကိုလှမ်းဝဲနေသေးပါတယ်ကမ္ဘာနိုင်ငံရေးနဲ့စီးပွားရေးငွေကြေးစနစ်တွေကအကြောင်းအရာတစ်ခုဒီကြောင့်ချက်ချင်းပြောင်းလဲသွားတာမျိုးတော့မဖြစ်နိုင်ပေမဲ့အချက်လက်ပေါင်းများစွာပေါ်မူတည်ပါတယ်ခုချိန်မှာအရေးကြီးဆုံးမိခွန်းကတော့အီရန်နဲ့အမေရိကန်ကြားတဲမာမှုတွေဆက်လက်မြင့်တက်လာရင်အထစ်အနာဆုံးကဘယ်လိုဖြစ်မလဲအမေရိကန်နဲ့အီရန်ရဲ့စစ်ပွဲကဆက်လက်ပြင်းထန်လာမယ်ဆက်လက်ပြီးမှဒီစစ်ပွဲကကြာရှည်ဖြစ်လာလို့ရှိရင်ပုံတွေကပုံပြီးထိခိုက်နေတာမှုပုံများလာမယ်ဆိုတဲ့အကြောင်းအရာပါစစ်ပွဲတစ်ခုမှာကအနိုင်ရလို့ရှိနိုင်ပေမဲ့ကြီးမားတဲ့ဆုံးရှုံးမှုကိုခံနိုင်သူတောင့်ခံနိုင်တဲ့သူနေလဲဆုံးတော့ ABC plan ရှိတဲ့သူတွေကတော့ပုံပြီးမှအနိုင်ယူဖို့ပုံပြီးမှအားသာချက်ရှိဖို့များနေပါတယ်ဒါကတော့အမေရိကန်နဲ့အီရန်နဲ့ကြားမှာရှိနေတဲ့တဲမာမှုပြပခါစီရေးကြဘသူတွေကအထိနာတယ်ပေါ့တကယ်ပဲတရုတ်ကဒီအကြောင်းအရာပေါ်မှာတကယ်ပဲထိခိုက်နေတာမျိုးရှိလားအီရန်ပဲတကယ်ထိနာနေတာလားအမေရိကန်ကပဲဆက်လက်ပြီးတောင်းခံနိုင်မလားဆိုတဲ့အကြောင်းအရာကိုဒီလိုဆက်လက်ပြီးစောင့်ကြည့်ရမယ့်အခြေအနေဖြစ်ပါတယ်အားလုံးကိုကျေးဇူးတင်တယ်